ပြောစရာသတင်းစကားများရှိတဲ့အတွက်ကြောင့်ဗီဒီယိုရိုက်ကူးနှိုးဆော်လိုက်ရပါတယ်။လာမယ့်2021ခုနှစ်ဇန်နဝါရီလနေ့ရက်နေ့ရက်စလို့ကျွန်တော်ရဲ့တကူတော်ရမုံငွေရှာဖွေတဲ့တေဂီတာအစီအစဉ်လေးပြန်လဲစတင်မှာဖြစ်ပါတယ်။ပြီးခဲ့တဲ့10ပွဲ10မြို့တုန်းကလည်းကျွန်တော် မိတ်ဆွေတချို့နဲ့စုံနဲ့အခါမှာကတိပေးခဲ့တာလေးတွေရှိပါတယ်တချို့သောမြို့တွေကိုကျွန်တော်မဖြစ်မနေပြန်လာခဲ့ပါမယ်လာခဲ့ပါမယ်ခင်မင်းလေးရစရာကောင်းတဲ့ညီကိုမောင်နှမတွေနဲ့ကျွန်တော်လက်တွဲပြီးတော့ကျွန်တော်ရမုံငွေပွဲတွေမကျင်းပဖြစ်ခဲ့တဲ့မြို့တွေမှာဆက်လက်ကျင်းပပေးပါမယ်လို့ကျွန်တော်ကတိပေးခဲ့တာလေးရှိပါတယ်အဲ့ဒီမြို့တွေအ ਨੇ နှင်းမကြတဲ့မြို့နှင်းမကြတဲ်ပြည်နယ်ဆိုတာခါရှားရှားပါဒီအချိန်မျိုးမှာနှင်းနေတအားကြပါတယ်ရာသူတို့ရဲ့ဒဏ်ကိုတော်တော်များများခံစားကြရပါတယ်သို့တော်လည်းနှင်းမကြတဲ့မြို့တချို့နဲ့နှင်းမကြတဲ့ပြည်နယ်တချို့ကျွန်တော်တွားရောက်ရမုံငွေရှာပေးမှာဖြစ်ပါတယ်အခုတေချာနေတဲ့မြို့တွေကိုစတင်ကြညာပေးပါမယ်ချောချီအားပြည်နယ်အတ္တလန္တာမြို့မှာ လာမယ့်2022ဇန်နဝါရီလ2ရက်နေ့မှာကျွန်တော်ရမုံငွေပွဲတိုက်စိုးပေးသွားမှာဖြစ်ပါတယ်။နှစ်တကူနေ့ဇန်နဝါရီလ2ရက်နေ့2022မှာကျွန်တော်လီမန်လီယန်ခီးစင်စတင်ထွက်ခွာပြီးတော့ဂျော်ဂျီယာပြည်နယ်အတ္တလန္တာမြို့ကိုကျွန်တော်သွားမှာဖြစ်ပါတယ်။ဒုတိယပွဲစဉ်အနေနဲ့တော့ဇန်နဝါရီလ9ရက်နေ့မှာ ဖလော်ရီဒါပြည်နယ်အော်လန်ဒိုမြို့ကျွန်တော်သွားရောက်ရမုံငွေရှာပေးမှာတည်ဆိုးပေးမှာဖြစ်ပါတယ်။ဒါကြောင့်ဂျော်ဂျီယာပြည်နယ်မှာမိသင်းနေထိုင်ကြတဲ့မြန်မာပြည်ပွားများနဲ့တကွဖလော်ရီဒါပြည်နယ်မှာမိသင်းနေထိုင်ကြတဲ့မြန်မာပြည်ပွားများအနေနဲ့ဇန်နဝါရီ24ဇန်နဝါရီလ2ရက်နေ့နဲ့9ရက်နေ့များမှာဂျော်ဂျီယာပြည်နယ်ဆိုရင်အတ္တလန္တာမြို့ဖလော်ရီဒါပြည်နယ်ဆိုရင်အော်လန်ဒိုမြို့မှာ ကျွန်တော်ဒုနဲ့စိတ်တူကိုတူသဘောထားချင်းတူကြတဲ့အမိမြန်မာပြည်အတွက်ထိုက်တန်တဲ့လောက်မိမိရဲ့အလူဒါနကူညီပံ့ပိုးလူတွေမိသားစုများညီကိုမောင်နှမများလာရောက်ကြွားရောက်ဝင်းရံကြပါလို့နှိုးဆော်လိုက်ပါတယ်ပြီးတော့တီတာငှားနေပါပြီ တေချာပေါက်လို့ဖြစ်မှာပါနေ့ရက်နဲ့နေရာသာအတိအကျမပြောနိုင်သေးပေမဲ့ကယ်လီဖိုးနီးယားပြည်နယ်ဆက်ခရမန်တိုမြို့ဆန်ဖရန်စစ္စကိုမြို့ရဲ့အလွန်နီးကပ်တဲ့ဆက်ခရမန်တိုမြို့မှာလေအစီအစဉ်ရှိပါတယ်။နောက်ကျွန်တော်ပုံနှွေးထွေးခဲ့ကြတဲ့တက်ဆတ်ပြည်နယ်အော်စတင်မြို့ကျူးစားနေပါတယ်။ဒီမြို့တွေဟာတေတာငှားပြီးပြီးနေ့ရက်တွေတေချာပြီးဆိုရင် ကျွန်တော်တို့ထပ်မံကြော်ညာနှိုးဆော်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ရှာဖွေခဲ့တဲ့ရမုံငွေလေးတွေဟာအမိမြန်မာပြည်မှာရှိနေတဲ့ကျွန်တော်တို့ညီကိုမောင်နှမတွေညီငယ်ညီမငယ်တွေတိုင်းသာပြည်သူတွေအတွက်အကျိုးတစ်စုံတရာအနည်းငယ်မျှသောအကျိုးတစ်စုံတရာပြုနိုင်ရင်ပဲကျွန်တော်တို့ကျေနပ်ပါပြီ။ဘာမျှော်လင့်ချက်မှာမပါဘဲနဲ့အမိမြန်မာပြည်မှာရှိတဲ့ ကိုကျိုးစုံအနေနာခံအများအတွက်စူးစမ်းပေးနေကြတယ်ဒီမိုကရေစီရေးအတွက်စူးစမ်းပေးနေကြတယ်တိုင်းပြည်တို့တဲ့ထွန်းကားရေးအတွက်စူးစမ်းပေးနေကြတယ်ညီကိုမောင်နှမများကိုကျွန်တော်တို့ကပံ့ပိုးနိုင်တာနှစ်ခုရှိပါတယ်တစ်ခုကတော့ကျွန်တော်တို့ရှာဖွေတဲ့ရမုံငွေတွေကိုအလူငွေအဖြစ်နဲ့ပြန်လဲလှူဒါန်းခြင်းဖြစ်ပြီးတော့နောက်တစ်ခုကတော့စိတ်ဓာတ်မကြဘူးပြပမှရှိနေတယ်ကျွန်တော်တို့အပအဝင်
กูนายนั่นแหละตาวันที่ว่าสั่งเลยทายวันนี่ไหมจูซานี่ไหมปั้มบูนี่ไหมอาเป้นี่ไหมกูนี่นี่ไหมยงกันเล่าชานี่ไหมสูเรตัดเดินสก้าของอาเมียเป้วิบุพิบารีลูกาลูเบ้เข้เข้เป็นแม่บาสีมิมิเย่ยงจีเจ้มิมิเย่อุติเจ้มิมิเย่อาวมวยสิบุยาวตัวอาบารีแต่ลูกตาเรียนตาวันไม่พิบารี อารมณ์ทุกข์เอาเมียมัวกันยังวิริยะกันยังวิริยะมั้งการสุราเลยอารมณ์ป่าววิริยะสุราเลยไม่มีเยจูซาอาทุ่มุพิบารีถ้าเจ้าเทเลนส์ลูกคนนี้ยามจีนยามตุยอเมียจีป่ามาลายน้องจูซาอาทุ่มเดลูรีด้วยอคุยรีอเมียจีสีบารีเอาเมื่อสุราสีบารีเจ้าหน้าบัวมาเล็ดด้วยเจ็ดตรงเลยเลยขยุ่งเจ็ดด้วยพิบารี จูซาอาทุ่นในเนื้อตัวตัวเดียบตัวเดียบที่ตัวนั้นเดียบตาบารีเอาเมื่อสุดาคุยาอยู่ปุ๊บอเมริกันตัวเดียบที่ตานี่รีสีบารีจูซาอาทุ่นเดลุตาเบียแต่จังสั่งเลยจูซาอาทุ่นจับมาสู้จันนรูไม่มีมาปีด้วยปีป้ายอย่างมามีอันนี้เนี่ยบางปูในนาลีบีสั่งเลยบางปูจับบุจันนรูเว็บไซต์ลีตะคุเล่ ที่ทำมุจูซาบาร์เลยยี่สิบมีมีมาปีด้วยลูดันปั้มปูในมุพิบาร์เลยทับไปไหมตัวตัวกูจีจีมามาเจเจเป็นยังลูกมาพี่นี่พี่เด็กก็สามีสุรจันโอปั้มปูดูกูนี่ลูดูเนปาลีสีบาร์เลยจ้าเลวเลยจันโอกองเทพอลูบาร์เลยลูกตะคุอาตีชาลูกบีเยี่สิบด้วยเอาไม่เอาที่ดันขยันลูกบีส่วนลอยลอยเนปามาพิบาร์ แค่แค่มาอู้โซยปูบันทัดเจ้าหน้ารู้ยี่กูมองหน้ามาไม่เอ๋ใช่เนี่ยสิท้าวผิวเป็นจ้าบ้าสูแค่แค่เรียวเย่เย่ยังใส่จ้าบ้าสูแค่แค่เรียวสบายสามโมบอยเรียลูสามีบอยเรียลูเจ้าหน้ารู้ไม่ยอมมาพิบาร์ไอ้สามโมบอยเรียลูเอาอย่างมาบุกงูบ้าเจ้าหน้ารู้จูซาจ้าอย่างมาบ้าเจ้าหน้าตัวแค่แค่สูละจบพี่ยามะตาสีลีรุ่ยพิบาร์ แค่แค่สวดตะคุเรียมบ่เบาอเมียจีบ่เพราะว่ามาสามวิบวยอเมียจีพี่อาบ่เลยแค่แค่หรืออเมียจีจบพี่อาบ่จบพี่ไหนสวะจันโอคุณนับเยอะเลยกันยังวิริยะไม่มีคนเลยจูซาอาทอมุเลยจบพี่จ้าบ่สู้แต่เจ้าจันโอลาเมนัทท้องนัสันเนจันยวัยละเนี่ยเนี่ยสาลุที่สูพี่ไม่มีเรื่องมาแต่แต่วงมุเนี่ย อันนี้มีมาปีด้วยแต่ส่งที่อาจูเสียงอารมณ์วันวันบีโร่จูซาจ้าว่าองค์สูรุนู้นสูรายาบารีมาจากเงินส่งด้วยจ้าว่าไหม